အစားတော့မသိပဲနဲ့ဟိုကျိုးတလုံးလေးနဲ့ပဲရရမယ်ထင်ပြီးတော့လက်ခံပြီးမှဟိုအဲ့ရောက်တော့မှသိရပါဘောလေအဲ့တော့တော့ဟိုဆက်စီတော့မရိုက်ဘူးလို့ပြောတယ်သူတို့ကလည်းအဲ့လိုအတက်နိုင်ဆုံးလိုက်ညှိပေးရပါလေအဲနောက်ဆုံးအဲ့ပုံလေးရတော့တင်းဖြစ်ကိုရှာကြွေးချင်တဲ့ကောင်လေးကအခုမရှိတော့ဘူးဆိုတော့အခုတော့အဲ့အားကြီးတော့မရှိတော့ပါဘူးဒီတိုင်းပဲအဲ့လိုမျိုးသဘောကျရဲ့အဲ့လိုပိုင်ဆိုင်ချင်တဲ့စိတ်တွေတော့လို့မရှိတော့ဘူးကိုညမဟောပေါ့နော်စရိုက်ဖို့ပြောတော့ဟိုဒီတိုင်းပဲဟိုညဝိအင်ဂျီပေါ့လေအဲ့လိုမျိုးတော့မပြောထားဘူးပေါ့လေအဲဟိုရောက်တော့မှတည်ရပေါ့ဒါပေမဲ့ဟိုအလောက်ကလက်ခံပြီးသားဆိုတော့ညမအဲ့လိုရိုက်ဖြစ်လိုက်တာပေါ့အဲ့တော့ကတော့သူတို့တော့ပြောတာပေါ့နော်အရင်သူတို့ဆက်စီပုံစံကြီးတော့မရိုက်ဘူးပေါ့နော်အဲ့လိုမျိုးပြောပြီးတော့အဲအစားတော့မသိပဲနဲ့ဟိုကျိုးတလုံးလေးနဲ့ပဲရိုက်ရမယ်ထင်ပြီးတော့လက်ခံပြီးမှဟိုအဲ့ရောက်တော့မှတည်ရပါဘောလေအဲ့တော့တော့ဟိုဆက်စီတော့မရိုက်ဘူးလို့ပြောတယ်သူတို့ကလည်းအဲ့လိုအတက်နိုင်ဆုံးလိုက်ညှိပေးရပါဘောလေအဲနောက်ဆုံးအဲ့ပုံလေးရတော့တင်းဖြစ်လိုက်တာပါဘောလို့ဆက်စီရိုက်ချင်လို့အဲ့လိုမျိုးသွားရိုက်ပြီးတော့တင်လိုက်တာတော့မဟုတ်ဘူးသူ့ရဲ့ဟို brand ကလည်းဟိုအတွင်းခံ brand ဆိုတော့လေအဲ့လိုမျိုးရိုက်လိုက်တာပါရှင်ဟုတ်အဖေကတော့ခုထိမသိသေးဘူးအမေကလည်းဟိုအမေကတော့အဲ့လိုမျိုးမရိုက်ဖို့တော့ပြောတာပါဘောလေအဲ့လိုမျိုးမရိုက်အမေကတော့မကြိုက်ဘူးပေါ့ဟုတ်အစားအလိုမျိုးတိပြီးတော့ရိုက်ခဲ့ရမဟုတ်တော့ဟိုတင်တိုင်းလို့ရှိရပေါ့နော်တခုခုပြောမလားဆိုပြီးတော့အလိုမျိုးတော့စိတ်ပူတာပေါ့ဟိုဒါပေမဲ့လည်းအလိုကြီးထင်တယ်လို့တော့လည်းဟုတ်မပြောကြပါဘူးဟုတ်ဘာလို့လဲဆိုတော့ဟိုညီမဟိုရိုက်လိုက်တဲ့ brand ကဟို bra brand ဆိုတော့လေတိတ်ပြီးတော့မပြောကြပါဘူးရှင်ဟုတ်အစားဒီဓာတ်ပုံတင်လေးရတော့ပေါ့နော်အလိုမျိုးလူတွေကတော့အလိုဘာဖြစ်ပေါ့နော်ပြောကြရတော့ရှိရပါလေဒီဟာရိုက်တော့လေဘယ်မှာပုံမှန်လားဝေဖန်တာပါပဲဟိုအရင်စောစောဝါးကြီးရောဝေဖန်မမြင်လာတော့မသိဘူးတွေ့ဘူးပေါ့ဟုတ်အရင်တော့တော့ဟိုကိုယ်ကိုကောင်းစီချင်လို့ပေါ့နော်ပြင်စီချင်လို့ပြောတဲ့ comment တွေရောကြည့်ပြီးရောဟိုအတက်နိုင်ဆုံးလိုက်ပြင်နေပေါ့လေဟိုဒီတိုင်းဟိုဒီတိုင်းမဲ့ဟိုဝေဖန်တာတသက်ပဲဆိုလို့ရှိရင်တော့ဟိုကိုကပြန်ပြောရင်လည်းတည်ရမလားအဲ့လိုမျိုးမကောင်းလေကိုကလည်းပြောချင်စိတ်တော့မရှိပါဘူးအဲ့လိုမျိုး comment တွေဆိုလို့ရှိရင်တော့တိတ်မဖတ်တော့ဘူးနောက်ပိုင်းတော့ဟုတ်ကိုကောင်းစီချင်လို့ပြောတာ ਈ ဆိုရင်တော့အဲ့လိုကြည့်ပြီးတော့ကိုကလည်းလိုက်ပြင်ပါရဲ့ရှင်ဟုတ်တည်ငြိမ်နေသေးပဲလားဆိုတော့အရင်လိုတော့အရင်ကတော့ငယ်သေးတဲ့ခါကျတော့ဗောနော်သူများကိုချစ်တာလူချင်းတယ်ဗောကိုကအချစ်ခံချင်တယ်ဗောကိုကလည်းတယောက်ယောက်ကိုချစ်ချင်တယ်ဗောလေဒါပေမဲ့အခုကျတော့သဘောပဲကြချင်တော့အဲ့လိုမျိုးကိုကပိုက်ဆိုင်လိုက်ပြီဆိုလို့ရှိလို့ရှိရင်ကိုကပူလောင်နေတယ်အရင်အဲ့လိုမျိုးမပူလောင်တဲ့ခံစားချက်တွေအခုတော့မလိုချင်တော့ဘူးပေါ့ကိုကသဘောကျရဲဟိုဒီတိုင်းသူ့ဖြစ်တည်မှုလေးကိုသဘောကျရဲပေါ့လေအော်ကိုတတိယရဲ့ခါအဲ့လိုဝင်ကြည့်မယ်အဲ့လိုမျိုးဖြစ်တည်မှုလေးပဲသဘောကျရဲအဲ့လိုမျိုးပိုင်ဆိုင်ခြင်းနဲ့စိတ်တွေပါရတော့မရှိတော့ကိုရှာကြွေးချင်တဲ့ကောင်လေးကအခုမရှိတော့ဘူးဆိုတော့အခုတော့အဲ့ရည်တော့မရှိတော့ပါဘူးဒီတိုင်းပဲအဲ့လိုမျိုးသဘောကျရဲအဲ့လိုပိုင်ဆိုင်ခြင်းနဲ့စိတ်တွေတော့လို့မရှိတော့ဟုတ်စိတ်ကုန်တာတော့မဟုတ်ပါဘူးအဓိကကိုပွားအတွက်လဲကိုကစူးစမ်းမဲ့အချိန်ရောက်နေပြီဆိုတော့ဟိုအဲ့လိုမျိုးတယောက်ယောက်ကိုပိုင်ဆိုင်ထားလို့ရှိရင်ပေါ့အဲ့ဟာကိုပျောက်သွားမှာအများစိတ်ပူနေရတာနဲ့တင်ချင်းကုန်နေအဲအကြောင်းမလို့ဒီကတော့ကြိုက်တာတော့အကိုကြီးကိုကြိုက်တာပေါ့အကိုကြီးကြတော့အလိုအဓိကယူကြီးစိတ်ကအလိုမျိုးကိုကဘလောက်ကြီးအသက်ဘလောက်ပဲကြီးွားကြီးွားပေါ့နော်ကိုကအလိုချွဲချင်တာလေဒါမဲ့လို့မောင်လေးဆိုရင်လည်းကိုကချွဲလို့ရရင်တော့အဆင်ပြေရဲ့အလိုမျိုးကြိုက်တာတော့အကိုကြီးဒါမဲ့ကိုကြိုက်တဲ့သူကမောင်လေးဖြစ်ရင်လည်းအဆင်ပြေရဲ့ပေါ့အဓိကကိုချွဲနေရရတာပဲဟုတ်တက်ကြီးလာပြီဆိုတော့နည်းနည်းတမျိုးတော့ပြောင်းသွားပြီဟုတ်တော့မဟုတ်တော့ရှာကြည့်ရပါပြင်ပန်းပါไอ้တွေ့ရဲ့ချိန်ကြရင်တော့ဘာဘလို့စိတ်ပြောင်းမလဲမသိသေးဘူးပေါ့အခုကတော့အဲ့လိုသဘောကျရဲအဲ့လိုပိုင်ဆိုင်ခြင်းတဲ့စိတ်တွေတော့အဲ့လိုမရှိသေးဘူးပေါ့ညီမကအဲ့လိုမျိုးပေါ့ပေါ့ပါပါအဲ့လိုမျိုးပေါ့နော်ပေါ့ပေါ့ပါဖြတ်တန်းခြင်းနဲ့ကိုပေါ့ပေါ့ပါပါဆက်ဆံလို့ရတဲ့လူတွေနဲ့ပဲအဲ့လိုမျိုးတွေ့ခြင်းနဲ့ဟိုပေါ့ပေါ့ပါလေးပဲနေခြင်းနဲ့ဟုတ်ခုချိန်မှာခုချိန်မှာဆိုလမ်းပြောက်နေတာပေါ့နော်ဘာလို့လို့လောက်မှမသိအဲ့ဒါရတီတယောက်တည်းတော့မဟုတ်ပါဘူးတော်တော်များများလည်းအဲ့လိုမျိုးဖြစ်နေတာဆိုတော့လေခုချိန်မှာအဲ့ထဲကကြတော့ဟိုနည်းနည်းပေါ့နော်ယတိယတာမန်တာမန်လူတာမန်ကောင်မလေးတယောက်ပေါ့လေဒါပေမဲ့တာမန်ကောင်မလေးကိုမှသူကဟို
ตามันกำมาเลยเป็นแบบเนาะสกาพี่เอ๋ปุ๊บเนี่ยอารมณ์อยู่ปุ๊บมันสูสีอ่ะคู่อภิมาแล้วตามันกำมาเลยป่ะเว้ยแต่แม้ไอ้แท้อ่ะตามันกำมาเลยจ้าสกาพี่เอ๋ไปสูสีโอไดเรคเตอร์ก็ตัวอารมณ์ชินๆสูอยู่ดิอารมณ์อยู่ပြောอ่ะดิชิอภิปุ๊บมันสูสีเนาะโหปุ๊บมันပြောเนี่ยสกาให้สูเนาะชินไม่ตรงป่ะดิกูแท้จี้ไอ้ลูกนี่เนี่ยมาอารมณ์อยู่ชินตรงได้ป่ะเลยสอไอ้แท้มาจ้าสูสีไอ้ไดเรคเตอร์ไปอ่ะอารมณ์ชินๆสออารมณ์เนเน่ลิอารมณ์อยู่เนเน่ก็ลีจี้อ่ะเว้ยกูပြောနေจ๋าสกาไม่ဟုတ်แต่ခါจ๋าတော့กูอ่ะอပြင်มามาอัตจี้อ่ะလို့ပဲရှင်းလို့ပြောနေจ๋าဆိုတော့လေအဲ့လိုမျိုးလည်းရှိရယ်တန်တော့ဟိုအထွေထူးတော့ဘာမှတော့မရှိပါဘူးဟိုတမန်កောင်းပါလေးပဲဆိုတော့လေဟုတ်အဂျီရဲမှာจ๋าတော့ဘဘဥမိုတီเนี่ยဟိုတခြားတွေတည်းဆာလို့ရှင်ဘဘဥမိုတီရယ်ကိုမိုးဆက်ရယ်เนี่ยကအများဆုံးတွေ့ရတာဆိုတော့ဟိုซ่าๆတော့อ่ะရှိန်น่ะရှိန်น่ะတော့မဟုတ်ဘောเนาะဒါပေမဲ့ဟိုကိုကိုอ่ะဒါလောမေ့ွာလို့ပေါ့เนาะကိုစောင့်နေရမှာဖာစောင့်နေရမှာတော့ပေါ့เนาะအဲ့လိုမျိုးဆိုလို့ရှင်စိတ်ထဲမှာလည်းねဟိုတန်ရှင်ဖြစ်တယ်ပေါ့လေအဲ့လိုမျိုးနည်းနည်းစိတ်ပူတာပေါ့လေကိုကိုစောင့်နေရမှာဆိုတော့လေအဲ့လိုတော့ပါပဲဟိုကြံအဲ့ဒီချိန်တော့ဘဝဥမ္မတီကလည်းပြော့ပြရယ်ပေါ့เนาะဟိုအဲ့လိုမျိုးဘာမှစိတ်မပူနေပေါ့เนาะအဲ့လိုမျိုးဟိုဘာမှထူးထူးထူးခက်ခက်ကြဲတော့အဲ့လိုမျိုးမရှိပါဘူးအဲ့ပထမဆုံးတည့်ရက်ပဲအဲ့လိုမျိုးကိုဒါလောမေးလို့စောင့်နေရမှာအဲ့လိုမျိုးစိတ်ပူသွားတာပေါ့နော်အဲ့လိုလောက်ပဲရှိတယ်ကျန်တဲ့နေ့တွေကတော့ဘာမှတော့မရှိဘူးရှင်ဟုတ်အခက်ခဲကြတော့အထက်ကပေါ့နော်တယောက်တည်းသွားရတာပေါ့လေဟိုအဖေကအဲ့လိုခွင့်မပြုတဲ့အခါကျတော့ဟိုအမေကိုလည်းအမေကလည်းအမြဲမလိုက်ပေးနိုင်တဲ့အခါကျတော့ shooting ကိုလုံးဝတယောက်တည်းပဲသွားတာအဲ့လိုမျိုးဒါပေမဲ့ဟိုဒါရိုက်တာရဲ့ဟိုအမျိုးသမီးပေါ့နော်မသိရလုံးဝဟိုကျေးဇူးတင်ဖို့ကောင်းတယ်ပေါ့နော်ညီမအိမ်ကနေဘာမှမပါပေမဲ့မသိရအကုန်လုံးလို့ယတိအမလို့ပဲအကုန်လိုက်လုပ်ပေးရဲ့အဲ့လိုမျိုးရိုက်ခံနေလို့ရှိရင်မျက်နှာအဆင်ပြေလားမပြေလားသပင်းနေအကုန်လုံးအသေးစိတ်ကအစားအဲ့လိုအမေလို့ပဲလိုက်ကြည့်ပေးရဲ့အဲ့ဒီအတွက်တော်တော်အဆင်ပြေခဲ့ရဟုတ်အဲ့တုန်းကတော့လေအိမ်ကတယောက်မှမလိုက်ပေမဲ့အလုံးလုံးဝအဲ့လိုမျိုးအားငယ်ပြီးတော့နေရမရှိဘူးအဲ့လိုမျိုးအကုန်လိုက်လုပ်ပေးရဟုတ်အဖေမသိဘူးအဖေမသိအိမ်မှာအိမ်မှာဆိုလို့ရှိရင်ဟိုကဖုန်းညီမဆိုလဲဖုန်းနဲ့ပဲကြည့်ရဆိုလေအိမ်မှာတော့မကြည့်ဖြစ်တော့အဖေကတော့မသိဟုတ်အဓိကတော့ဟိုအဖေကလည်းမသိဘူးဆိုတော့ဟိုမိဘကလည်းစိတ်မစင်းရဲ့ခြင်းကိုစိတ်မစင်းရဲ့စေခြင်းပေါ့ကိုကလည်းကိုလို့ချင်တာလုံးနေရရင်အဆင်ပြေတယ်ဆိုတော့ခုတော့ပေးမသိသေးဘူးရှင်ဟုတ်ညီမကိုအားပေးပေးလို့ကျေးဇူးပါလို့ကျေးဇူးတင်ပါတယ်လို့ဟုတ်ညီမတို့ဘာမှမဟုတ်တဲ့လူကိုအားပေးပေးလို့ကျေးဇူးတင်ပါတယ်လို့ဟုတ်